အားလုံးပဲမင်္ဂလာပါရှင်ကျမကတော့ Learning English with Teacher Tab page မှာစတင်ကြပေးတဲ့သူ Teacher Trap ပဲဖြစ်ပါတယ် Teacher ဒီနေ့ဒီပေါ်တော့ speaking မှာ Teacher ပါအကြောင်းကိုသင်ကြားပေးမှာလဲဆိုတော့ asking direction Teacher တို့ကတခြားနေရာဒေသတွေကိုရောက်သွားတဲ့အခါမှာနိုင်ငံခြားတွေကိုရောက်သွားတဲ့အခါမှာ Teacher တို့ပေါ့နော် land ဘယ်လိုမေးမလဲပေါ့ကိုက land ပြောင်းနေပြီ land ဘယ်လိုသွားရမလဲမသိဘူးပေါ့နော်အဲ့လို land မေးချင်တဲ့အခါမှာ Teacher တို့အင်္ဂလိပ်လိုဘယ်လိုမေးရမလဲဆိုတာကို Teacher သင်ကြားပေးမှာပဲဖြစ်ပါတယ်ပထမဆုံးတစ်ခုအနေနဲ့ကတော့ teacher တို့လမ်းဘယ်လိုမေးရမလဲကတော့ number 1 excuse me how can I go to အဲ့တော့ excuse me ဆိုတာတစိမ့်လောက်လို့ပြောတာပါအဲ့တော့ယောက်ျားလေးဆိုရင်တော့တစိမ့်လောက်ခမရပေါ့နော် main ကလေးဆိုရင်တော့တစိမ့်လောက်ရှင်းပေါ့တစိမ့်လောက်ရှင်း how can I go to ဘယ်လိုသွားရမလဲကျမဒီမှာပေါ့နော် teacher ပမာလို့လည်းရေးပေးထားတယ်မြင်တောင်လို့ကွက်လက်ကိုဘယ်နေရာလဲဘယ်နေရာကိုလဲဥမာ bus ကဂိတ်ကိုဘယ်လိုသွားရမလဲလားဒါမှမဟုတ်မြို့လေကောင်ကိုဘယ်လိုသွားရမလဲလို့ပြောချင်တာလားအဲဒါမှမဟုတ်ရွှေတကုံဖျားဘလို့သွားရမလဲပေါ့တနည်းရရပေါ့ကိုသွားချင်တဲ့နေရာကိုကိုထည့်လို့ရတယ် How can I go to bus station ပေါ့ဒါဆိုလို့ရှိရင်အဲ bus ကဂိတ်ကိုဒီချေလို့ဘလို့သွားရမလဲပေါ့အဲဒီချေလို့ဒီလိုပြောတာပါအဲ့တော့ဒီ go to အနောက်မှာကိုထည့်ချင်တဲ့ကိုသွားမယ့်နေရာကိုထည့်ရပါမယ် How can I go to ဒီစိတ်တော့ရှင်ကျမအဲ့နေရာကိုဘလို့သွားရမလဲလို့အဓိပ္ပာယ်ရပါတယ်အဲ့တော့ဒီချေလို့ဒါလမ်းမေးချင်လို့ရှိရင်ပထမအဆုံးသုံးရမယ့်ပုံစံတစ်ခုဒီချေပြောပြပြီးတော့ပါပြီနောက်ထပ်ဒီချေလို့ဆက်ပြီးရောလေ့လာကြည့်ပါမယ်ဘလို့တွေထပ်ပြောလို့ရသည်လဲဆိုတော့လေ့လာကြည့်ပါမယ်နောက်တစ်ခု teacher တို့ကဒါကလည်းလမ်းမိတာပါပဲ number 2အနေနဲ့ပေါ့เนาะ which is the best way to ပေါ့ဘယ်လမ်းကအကောင်းဆုံးလဲပေါ့ to နောက်မှာ teacher တို့ကသွားချင်တဲ့နေရာကိုခုနတိုင်းပဲထည့်ပေးရမှာဖြစ်ပါတယ်ဖះဆိုဖះရုပ်ရှင်ဆိုရုပ်ရှင်ကိုတနည်းရရပေါ့ကိုသွားချင်တဲ့နေရာဘယ်လမ်းဆိုဘယ်လမ်းလဲလမ်းနာမည်လေးထည့်ပေးရမှာပေါ့เนาะအဲ့တော့အဲ့နေရာကိုသွားဖို့အတွက်ဘယ်ဟာကအကောင်းဆုံးလမ်းလဲဆိုပြီးတော့မေးလိုက်တာဖြစ်ပါတယ်အဲ့တော့ဘယ်လမ်းကအကောင်းဆုံးလဲလို့မေးချင်တယ်ဆိုလို့ရှိရင်ဒါမှမဟုတ်ဒါလည်းတနည်းအားဖြင့်လမ်းမေးတာပဲပေါ့เนาะလမ်းမေးတာဆိုဒီတီချေရော which is the best way to now ကနေပြီးတော့ဒီချေရောသွားလိုတဲ့နေရာကိုထည့်ပေးလို့ရပါတယ်။ဒါဆိုရင်နောက်ထပ်တစ်ခုဒီချေရောဆက်ပြီးတော့လေ့လာကြည့်ပါမယ်။နောက်တစ်ခုကလည်းဒီချေရောလမ်းမေးတာပဲ I am looking for လို့သုံးလို့ရပါတယ်။ရှာနေတာပါပေါ့နော်။ဘာလို့ရှာနေရလဲဆိုရင်ကိုရှာတဲ့နေရာကိုသွားချင်တဲ့နေရာကိုဒီချေရောထည့်ပေးလို့ရပါတယ်။ဒီလိုမျိုးလေးလည်းသုံးလို့ရပါတယ်။ I'm looking for ကျွန်မတော့ရှာနေတာပါကျွန်တော်ကတော့ရှာနေတာပါဘာရှာနေတာပါဆိုပြီးတော့ဒီချေရိုကနအူးစဝင်လိုက်တာပေါ့နော်အဲ့တော့ဒီချေရိုဒီ for နောက်မှာကိုသွားမယ့်နေရာလေးကိုထည့်ပေးလို့ရှိရင်ရပါတယ်ဒါဆိုလို့ရှိရင်ကိုဘာကိုရှာနေလဲဆိုတာတခြားသူကသိပြီးတော့ကိုကိုလမ်းညွှန်နိုင်ပါတယ်နောက်တစ်ခုကတီချာတို့နံပါတ်4အနေနဲ့ကတော့ could you direct me to ပေါ့သူနောက်ကထုံးစံနိုင်မဲ့တီချာတို့သွားလို့ရတဲ့နေရာကိုထည့်ပေးရုံပဲအဲ့တော့သူရဲ့ပြောချင်တဲ့အဓိပ္ပာယ်ကတော့အဓိပ္ပာယ်ကတော့လမ်းညွန်ပေးနိုင်မလားပေါ့နော်အဲဘယ်နေရာကိုဒါထည့်မဲ့နေရာကိုတီချာကထည့်မရေးထားလို့ပေါ့နော်ဥမာတနေရာရာကိုသွားဖို့ပေါ့ဥမာလမ်း18လမ်းကိုသွားဖို့အတွက်ဆိုရင်18လမ်းကိုရောက်ဖို့အတွက်လမ်းညွန်ပေးနိုင်မလားဒီလိုပြောလိုက်တာပါအဲ့တော့အရှိကနေ could you direct me to လို့ရေးပြီးတော့အဲဟိုပြောပြီးတော့ပေါ့နော်အနောက်ကကိုသွားချင်တဲ့စကားကိုအဲထည့်ပြောလို့ရပါတယ် could you direct me to ဒီအသုံးလေးရလဲအရန်ကိုလှပါတယ်ထည့်သုံးလို့ရပါတယ်နောက်တစ်ခုက teacher ro how do I find လို့လဲသုံးလို့ရပါတယ် how do I find လို့သုံးပြီးတော့အနောက်ကနေကိုသွားမဲ့သွားချင်တဲ့နေရာကို teacher ro ထည့်ပြီးတော့သုံးလို့ရပါတယ်တနည်းအားဖြင့်ပြောရရင်ဘယ်လိုရှာရမလဲပေါ့အဲဒီနေရာတစ်ခုခုအမှရုပ်ရှင်ရုံကိုဘယ်လိုရှာရမလဲစံပြအဲစံပြစီကိုဘယ်လိုရှာရမလဲ teacher ro အနောက်ကနေကိုပြီးထည့်ကျင်နေသွားကျင်နေနေရာကိုဒီချေလို့ထည့်လို့ရတယ်အရှိရာတိုင်းပဲအတူတူပဲဒါပေမဲ့အဲ intro ဝင်သွားတော့ကြွားသွားတယ်ပေါ့နော် how do I find လို့သုံးလို့ရပါတယ် how do I find နောက်က blah blah ပေါ့နော်ဒီနေရာကိုဒီချေလို့ဘလို့ရှာရမလဲလို့အဓိပ္ပာယ်ရပါတယ်နောက်တစ်ခုကဒီချေရို pardon me pardon me ဆိုတာ excuse me လို့မျိုးပါပဲတစိမ့်လောက်လို့ပြောတာပါ how do I get to ပေါ့နော်ဘယ်လိုရောက်အောင်သွားရမလဲပေါ့အဲ့တိုင်းမဲ့ to နောက်မှာဒီချေရိုကကိုထည့်သုံးခြင်းနဲ့နေရာကိုထည့်သုံးလို့ရပါတယ်ဒီအသုံးလေးရလည်းအရန်လှပါတယ် pardon me ဆိုတာကအရန်လှတဲ့စကားလုံးလေးပါယဉ်ကျေးတဲ့စကားလုံးလေးပေါ့နော် pardon me တစိမ့်လောက်ရှင် how do I get to ပေါ့နော်ဘယ်လိုရောက်အောင်သွားရမလဲအနောက်က to နောက်ကကိုထည့်ခြင်းနဲ့ကိုသွားခြင်းနဲ့နေရာကိုထည့်ပြီးတော့သုံးလို့ရပါတယ်
နောက်တစ်ခုကတော့ teacher တို့ could you please tell me ပေါ့နော်အဲပြပြပေးနိုင်မလားဘယ်လိုသွားရမလဲဆိုတော့ပြပြပေးနိုင်မလား how to get ပေါ့နော်အဲ့တော့အနောက်မှာ get နောက်မှာ teacher တို့အရင်တိုင်းပဲကိုထည့်သုံးခြင်းနဲ့အဲသွားခြင်းနဲ့နေရာကိုထည့်သုံးလို့ရတယ်ဒါပေမဲ့အရှိမှာတော့ဒီဟာလေးနဲ့ intro ဝင်ပြီးအရင်ရင်ကြည့်ပါတယ် could you please တို့ဆိုတာကအရင်ကိုရင်ကြည့်ရဲ့အင်္ဂလိပ်စကားလုံးတွေဖြစ်ပါတယ် could you please tell me ပြပြပေးနိုင်မလားတစ်စိတ်လောက်ပြပြပေးနိုင်မလား how to get ဘယ်လိုသွားရမလဲဆိုတာကိုတစ်စိတ်လောက်ပြပြပေးနိုင်မလားပေါ့နော်အဲ့တော့အနောက်မှာကိုထည့်သုံးခြင်းနဲ့နေရာဒေတာတွေသွားခြင်းနဲ့နေရာတွေကိုဒီရှယ်လိုထည့်သုံးပြီးတော့ပြောလို့ရပါတယ်နောက်တစ်ခုကဒီရှယ်လိုက may I ask for some help အဲဒါဆိုရင်အခုညီတောင်းလို့ရမလားပေါ့နော် I need to get to to now ကဒီရှယ်လိုထုံးစံတိုင်းမဲ့ကိုသွားခြင်းနဲ့နေရာကိုထည့်ပြောရပါမယ်အဲ့တော့အဒီနေရာကိုပေါ့သွားရမှာမို့လို့ပါဘယ်လိုသွားရမလဲလို့တနည်းအားဖြင့်မေးလိုက်တာတူတူပါပဲလမ်းမေးခြင်းတစ်မျိုးပါပဲအဲ့တော့ဒီအသုံးလေးရလည်းအရင်ရင်ကြည့်ပါတယ် may I ask for some help အခုညီတောင်းလို့ရမလား I need to get to အဲ့နေရာကိုသွားဖို့လိုအပ်နေလို့ပါပေါ့နော်ဒီရှယ်လိုဒီလိုအတိတ်ပဲရပါတယ်ဒါဆိုလို့ရှိရင်ဒီရှယ်ဒီနေ့သင်ပေးလိုက်တဲ့ဗီဒီယိုသင်ခန်းစာကတော့ asking direction မှာလမ်းမေးခြင်းသင်ခန်းစာအကြောင်းပဲဖြစ်ပါတယ်ကိုတနည်းအားရမှာလမ်းပြောင်းနေပြီဆိုလို့ရှိရင်ဘယ်လိုသွားရမလဲဆိုတာကိုအခြားသူကိုရင်ရင်ကြည်ကြည်နဲ့ဘယ်လိုပြောရမလဲဆိုတာဒီရှယ်ဒီရဲ့ speaking သင်ခန်းစာအနေနဲ့သင်ပေးသွားတာပဲဖြစ်ပါတယ်အဲ့တော့ဒီထဲမှာပါဝင်တဲ့လမ်းမေးတဲ့ရင်ကြည်တဲ့အသုံးအနှုန်းလေးကိုအထက်ထက်အခါခါလေ့ကျင့်ကြည့်ဖို့လိုပါတယ်ပြောလို့ရှိရင်တော့ကိုကြိုက်တဲ့စကားလုံးကိုထည့်ပြောလို့ရပေမဲ့သိထားဖို့ကတော့အကုန်လုံးလိုအပ်ပါတယ်ခဏခဏလေ့ကျင့်ပေးဖို့လိုအပ်ပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ရှင်